Okay ပါမင်္ဂလာပါခင်ဗျာကျွန်တော်တို့ perfect 4 မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကကောင်းပုံတစ် full stack developer တယောက်ဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့အခုတွေ့မြင်နေရတဲ့ image gallery ရောဘယ်လိုမျိုးတည်ထွင်မလဲဆိုတာကိုပြပြပေးခြင်းပါတယ်အခုလက်ရှိဒီကျွန်တော်ရဲ့ screen မှာတွေ့ရမယ့်အတိုင်းပါပဲဒါဓာတ်ပုံ gallery တစ်ခုလိုမျိုးပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့နှိပ်ကြည့်မယ်ဆိုရင်ဓာတ်ပုံကဘယ်လိုမျိုး model နဲ့ထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့အပြင်ကိုနှိပ်လိုက်ရင်လည်းပိတ်သွားတယ်သို့မဟုတ်ဒီ close button ကိုနှိပ်လိုက်ရင်လည်းပိတ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပါပြီအဲ့အတိုင်းပါပဲကျွန်တော်တို့ဒီမှာထပ်ပြီးတော့ဝင်ကြည့်လိုက်မယ်ဆိုရင်ဓာတ်ပုံကဘယ်လိုမျိုး next နဲ့ previous ကိုတွားလို့ရတာလည်းတွေ့မှာဖြစ်ပါတယ်ဒီ next ကိုနှိပ်ရင်သူကအရှိရဓာတ်ပုံကိုတွားမယ်previous ကိုနှိပ်လိုက်ရင်နောက်မှာရှိတဲ့ပုံစီကိုပြန်ရောက်သွားမယ်ဒါပေမဲ့အဲ့အနောက်ထပ်ဓာတ်ပုံကမရှိတော့ဘူးဆိုရင်တော့အဲ့ button ပျောက်သွားမှာတွေ့ရမှာဖြစ်ပါတယ်เนาะအဲ့ဒါကိုကျွန်တော်တို့ဘယ်လို JavaScript နဲ့တည်ထွင်မလဲဆိုတာကိုကျွန်တော်တို့ဒီထဲမှာဒီဗီဒီယိုထဲမှာရှင်းပြပေးခြင်းပါတယ်เนาะ HTML CSS ဘိုင်းကိုတော့ကျွန်တော်တို့လုံးဝ full detail နဲ့တော့သွားမှာမဟုတ်ပါဘူးဒီ logic ဘိုင်းကိုပဲကျွန်တော်တို့ကအဓိကထားပြီးတော့ပြသွားမှာဖြစ်ပါတယ်เนาะဟုတ်ပါပြီကဲစလိုက်အောင်ဒါဆိုရင်အခုဆိုရင်မြင်တွေ့ရမယ့်အတိုင်းပါပဲကျွန်တော်ရဲ့ VS Code ရှိပါတယ်ကျွန်တော် VS Code ထဲမှာကျွန်တော် HTML file ရှိတယ်ပြီးရင် style လေးမှာတော့ style လေးအကုန်ရှိတာကိုတွေ့ရမှာဖြစ်ပါတယ်เนาะအခုဆိုရင်ဒါကိုကျွန်တော်ဒီ live server နဲ့ဖွင့်ကြည့်လိုက်အောင်ဟုတ်ပြီဖွင့်လိုက်မယ်ဆိုရင်အခုဆိုရင်တော့ဒီ design ကတော့တပုံစံနဲ့ပါပဲဒါပေမဲ့ဒီဘက်က application ကတော့ logic ရှိတယ်ပေါ့เนาะနှိပ်ရင်ဒီလိုပွင့်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ဒီဘက်ကကျတော့ကျွန်တော်ဘာမှမလုပ်ရသေးဘူးနှိပ်လန်ဘာမှမဖြစ်တာကိုတွေ့ရမှာပဲဟုတ်ပါပြီကျွန်တော်အရင်ဆုံးအသေးစိတ်ဒီ HTML structure ကိုနားလည်အောင်တစ်ချက်ရှင်းပြချင်ပါတယ်เนาะအခုဆိုရင်ကျွန်တော်တို့ဒီ HTML မှာကြည့်မယ်ဆိုရင်ဒီ body ထဲမှာကျွန်တော် H1 ရှိမယ်အဲ H1 အောက်မှာ gallery ဆိုတာရှိပါမယ်ပြီးရင်ဒီအောက်မှာ overlay ဆိုတာရှိမယ် overlay ကတော့ဘာလဲဆိုတော့အခုနကကျွန်တော်တို့ဒီ model ဖွင့်လိုက်ရင်ဒီ model ရဲ့အနောက်ကဒီ background ပေါ့เนาะ blur background အဲ့လိုမျိုး overlay နဲ့လောက်ထားတာအဲ့ဒါကတော့เนาะပြီးရင်ဒီအောက်မှာ model ဆိုရင်ဒါကတော့ model button ပဲဖြစ်ပါတယ် model မှာ close button ရှိမယ်ပိတ်တဲ့ button ရှိမယ်ဒီ model မှာဓာတ်ပုံပြတဲ့ image ရှိမယ်ပြီးရင်ဒီ model ရဲ့အောက်မှာဒီ previous button နဲ့ next button အရှိအနောက်တွားလို့ရတဲ့ button နှစ်ခုကိုတွေ့ရမှာဖြစ်ပါတယ်เนาะဒီ overlay ကတော့ model ဖွင့်နေတဲ့အချိန်မှာပဲအသုံးပြုတာဖြစ်ပါတယ် model ဖွင့်တဲ့အချိန်မှာ overlay နဲ့ကျွန်တော်တို့အနောက်ကို background ကို blur ထည့်တယ်အဲ့ဒါပဲအခုဆိုရင်ဒီ style လဲမှာကျတော့ကျွန်တော်တို့ဒီ basic style လေးပါပဲဒီ gallery ရဲ့ display flags တို့ဘာလို့ညာတော့ပြီးရင်ဒီမှာ animation နည်းနည်းလေးတွေဘာညာရှိမယ်ပေါ့เนาะအဲ့ဒါတွေပါပဲCSS ကိုတော့တိတ်ပြီးတော့ detail လောက်မသွားတော့ပါဘူးဆိုတော့ CSS ကတော့ style လေးမို့လို့ပါเนาะအားလုံးလည်းဒီtopic နဲ့ပတ်သက်လာပြီးရင် familiar ဖြစ်မယ်လို့ယုံကြည်ပါတယ်ဟုတ်ပြီကဲဒါဆိုရင်ကျွန်တော်တို့အခု logic ကိုဘယ်လိုထည့်မလဲเนาะအဲ့ logic ကိုထည့်ဖို့စလိုက်ရအောင် app.js ဆိုပြီးကျွန်တော်အဲ့လိုထွန်လိုက်မယ်ပြန်ပြီးအဲ့ဒါကိုကျွန်တော်တို့ HTML နဲ့ဒီ body tag မပိတ်ခင်မှာပဲကျွန်တော်တို့ link လုပ်လိုက်အောင်နောက်အဲ့မှာကျွန်တော်တို့ရဲ့ app က app.js ပဲဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်တို့အခုကျွန်တော်ရဲ့ JavaScript file ကိုကျွန်တော်ရဲ့ HTML file နဲ့ link လုပ်လိုက်ပြီအခု JavaScript ထဲကိုပြန်သွားမယ်ကျွန်တော်တို့အရင်ဆုံးဘာကိုကျွန်တော်တို့လုပ်ရမလဲဆိုတော့ကျွန်တော်တို့ဒီ gallery ဆိုတာရှိမှာဟုတ်တယ်အဲ့ gallery ထဲမှာအဲ့ gallery တစ်ခုလုံးကိုကျွန်တော်တို့ရွေးလိုက်မယ် inspect tool လို့အရင်ဆုံးဖွင့်လိုက်ပါမယ်เนาะ inspect tool နဲ့ပြမယ်အဲ့ဒါပိုရှင်းတယ်လို့ထင်တယ် inspect tool လေးမှာကျွန်တော်တို့အခု gallery ကိုဒီလိုထောက်ကြည့်လိုက်ရင် gallery ထဲမှာဓာတ်ပုံတွေအများအကုန်လုံးပါတာကိုတွေ့ရမှာဖြစ်ပါတယ်เนาะဓာတ်ပုံတွေအကုန်လုံးအဲ့ gallery node အဲ့ div တစ်ခုလုံးကျွန်တော်တို့ယူပြီးတော့ variable ထဲမှာတင်လိုက်မယ်query selector နဲ့ကျွန်တော်တို့ gallery ကိုရေးလိုက်မယ်။ဘာကြောင့်ကျွန်တော် hash တုံးနေဆိုတော့ဒီ gallery ရဲ့ ID ရှိတာကိုတွေ့ရမှာဖြစ်ပါတယ်เนาะ။အခုဆိုရင်ဒုတိယ ID ကပါလဲ overlay တတိယ ID က modelဟုတ်ပါပြီအခုဆိုရင်တော့ကျွန်တော်တို့ဒီ ID တွေနဲ့ ID တွေကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ node တွေကိုလိုအပ်တဲ့ variable ထဲမှာကျွန်တော်တို့ထည့်လိုက်တာကိုတွေ့ရမှာဖြစ်ပါတယ်เนาะအခုဆိုရင် gallery ကသူ့ရဲ့ဒီ gallery ထဲမှာ overlay ရဲ့ကျွန်တော် overlay ထဲမှာ model image က model ထဲမှာအဲ့လိုတွေပေါ့เนาะ close button တွေအသုံးခုကလည်းဒီအောက်ဆုံးမှာရှိတယ်เนาะအရင်ဆုံးကျွန်တော်တို့လုပ်ချင်တာကဒီ gallery တွေကဓာတ်ပုံတွေကိုနှိပ်လိုက်တဲ့အချိန်ဆိုရင်ကျွန်တော်တို့ model လို့ပြချင်တယ်เนาะအဲ့ဒါကိုကျွန်တော်တို့အရင်ဆုံးဘယ်လိုလုပ်မလဲဟုတ်ပြီ gallery တွေကိုကျွန်တော်တို့ add event listener ကို event listener အသုံးပြုပြီးတော့ gallery တွေကတခုခုနှိပ်လိုက်တဲ့အချိန်ပေါ့เนาะအဲ့လိုမျိုးအချိန်ဆိုရင်ကျွန်တော် event listener ကိုအသုံးပြုပြီးတော့
လုပ်မယ်เนาะအဲ့အတွက်ကို gallery.add event listener အဲ့မှာကျွန်တော်တို့ listen လုပ်ချင်တာကဘာတော့ click listener เนาะဟုတ်ပြီအဲ့ click listener ရပြီဆိုရင်အရင်ဆုံးကျွန်တော်တို့ model เนาะ style.display ကို sorry เนาะ style.display ကို block ဆိုပြီးကျွန်တော်တို့အရင်လုပ်လိုက်မယ်အဲ့ဒါဆိုရင် model လာထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်เนาะအခု save လုပ်လိုက်မယ်ပြီးရင်ပြန်သွားကြည့်မယ်ဆိုရင်နှိပ်လိုက်ရင် model ထွက်လာတော့တွေ့ရမှာဖြစ်ပါတယ်ဒါပေမဲ့overlay ကပြောင်းနေတယ်เนาะအဲ့တော့ overlay ကိုပါကျွန်တော်တို့ထည့်လိုက်မယ် overlay.style.display lock ဘာလို့ဆိုတော့သူတို့ရဲ့ဒီ overlay နဲ့ model ရဲ့ initial เนาะအဲ့ဒီ CSS ကကျွန်တော်တို့ hide လောက်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာ display none အဲ့လိုပဲ overlay ရလည်း none လောက်ထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါတွေကိုကျွန်တော်တို့က display block အနေနဲ့ပြောင်းပေးလိုက်တာပဲဖြစ်ပါတယ်ခုဆိုရင် save လုပ်ပြီးကျွန်တော်ပြန်သွားကြည့်မယ်ဆိုရင်ဒါအောင်နှိပ်လိုက်ရင် overlay ထွက်လာတာကိုလည်းတွေ့ရမှာဖြစ်ပါတယ်เนาะပြီးရင်ဒီ model လဲမှာလည်း model တွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့လောက်ရမှာကအဲ့ဒီ model image ဒီအောက်မှာဆိုရင်ဒီ model လဲမှာ model image နေရเนาะဒီ src ရဲ့ empty ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီထဲမှာကျွန်တော်တို့နှိပ်လိုက်တဲ့ပုံရဲ့ဓာတ်ပုံကိုကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်เนาะအဲ့ဒီကိုဘယ်လိုလုပ်မလဲဟုတ်ပြီအဲ့အတွက်ကိုကျွန်တော်တို့ target လို့တယ် gallery ထဲမှာနှိပ်လိုက်တဲ့ target ကဘာလဲဆိုတော့ကျွန်တော်တို့သိဖို့လိုတယ်ဘာလို့လဲဆိုတော့ gallery ကအခုဆိုရင်ကျွန်တော်ပြန်သွားကြည့်မယ်ဆိုရင်ဒါတစ်ခုလုံးက gallery ပဲဖြစ်ပါတယ်အဲ့တော့ဒီဓာတ်ပုံကိုမနှိပ်ဘဲနဲ့ကျွန်တော်အပြင်အဟောင်းနှိပ်လဲ model ပြမှာဖြစ်ပါတယ်ဘာလို့ဆိုကျွန်တော်တို့က target က gallery တစ်ခုလုံးကိုလှုပ်ထားလို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လှုပ်ချင်တာကအဓိကဘာလဲဆိုတော့ gallery တွေက image ကိုနှိပ်မှာเนาะဒီဓာတ်ပုံတွေကိုနှိပ်မှာဒီ model ကိုပြချင်တယ်အဲ့လိုမျိုးကျွန်တော်တို့လှုပ်ချင်တာဖြစ်ပါတယ်ဟုတ်ပြီအဲ့အတွက်ကိုကျွန်တော် target ကိုအရင်ယူလိုက်မယ်เนาะအဲ့ target က tag name ကိုကျွန်တော် check လုပ်မယ်အဲ့ဒါက image ဆိုမှ img tag ဆိုမှကျွန်တော်တို့က model နဲ့ overlay ကိုပြမှာဖြစ်ပါတယ်အဲ့လိုသဘောပေါ့အကယ်၍ image မဟုတ် image ကိုနှိပ်တာမဟုတ်ဘူးဆိုရင်ကျွန်တော်တို့ဘာမှမပြအောင်အဲ့လိုသဘောပေါ့အခု save လုပ်လိုက်ပြီဆိုရင်ကျွန်တော်ပြန်သွားကြည့်မယ်ဆိုရင်ဒီအပြင်နဲ့ဘာမှပြမှာတွေ့မှာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ဓာတ်ပုံတွေကိုနှိပ်ကြည့်မယ်ဆိုရင်ဒီဓာတ်ပုံတွေကထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပါပြီနော်အဲ့ဒီနေရာမှာဆိုရင်အခုကျွန်တော်တို့ဓာတ်ပုံရပြီဖြစ်တဲ့အတွက်ဓာတ်ပုံကိုနှိပ်လိုက်တယ်ဆိုတဲ့အတွက်အဲ့နေရာမှာ model image .src เนาะသူရဲ့ source attribute ကိုကျွန်တော်တို့ဒီ target ထဲက source attribute ပေးလိုက်မယ်เนาะ target ကဘာလို့ src tag ပါလဲ source attribute ပါလဲဆိုတော့ကျွန်တော်တို့ target က image မို့လို့ပါပဲเนาะ image ဆိုတဲ့အတွက် image tag ကဒီ src attribute ပါတယ်အဲ့ဒါကြောင့်ပါเนาะ okay အဲ့နေရာမှာကျွန်တော် div ကိုတွားလောက်ရင်တော့ရမှာမဟုတ်ပါဘူးဘာလို့ div မှာ src attribute မရှိတဲ့အတွက်ပါပဲဒါကြောင့်မို့လို့ကျွန်တော်ဒီ if else ကိုအသုံးပြုထားတာတွေ့ရမှာဖြစ်ပါတယ်เนาะအခုဆိုရင်ကျွန်တော် save လုပ်လိုက်ပြီဆိုရင်ပြန်သွားကြည့်မယ်ဆိုရင်နှိပ်လိုက်ပြီဆိုရင်ဓာတ်ပုံကထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီဟုတ်ပြီဒါဆိုရင်တော့အခုကျွန်တော်တို့ဒီ logic ကတော့တော်တော်ကိုအလုံးလုံးနေပါပြီဒါပေမဲ့အခုကျွန်တော်တို့နည်းနည်းလေးဟို modify လုပ်ရမှာတော့เนาะဒီ close button နဲ့ဒီအပြင်ကိုနှိပ်ရင်အဲ့လိုမျိုး model လို့ဟိုပိတ်ပစ်ဖို့လိုပါတယ်အဲ့အတွက်ကိုကျွန်တော်ဘယ်လိုလုပ်မလဲဟုတ်ပြီ overlay နဲ့ဒီ close button ကိုကျွန်တော်တို့ရွေးပြီးသားဖြစ်ပါတယ်ဒီ variable မှာတင်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ထဲမှာ click listener ပဲနားထောင်စရာလိုတော့ပါเนาะadd event listener overlay ကိုနှိပ်တဲ့အချိန်ကျရင်ကျွန်တော်တို့လုပ်ချင်တာကဘာလဲဒီ overlay နဲ့ model ကိုကျွန်တော်တို့ပြန်ပိတ်ဖို့ပဲလို့ရเนาะအဲ့တော့ကျွန်တော်ဒီ code ကို copy လုပ်လိုက်မယ်လုပ်ပြီးရင်ဒီနေရာမှာ block အစားကျွန်တော်ဘာလုပ်မလဲဆိုတော့ none ပဲထားလိုက်ပါမယ် display ကို modify လုပ်လိုက်တာเนาะအဲ့အတိုင်းပါပဲ close button ကိုလည်းကျွန်တော်တို့အဲ့လိုပဲလုပ်မယ်ဒါပေမဲ့ဒီနေရာအစား close button ကို overlay အစား close button ကိုအသုံးပြုမယ်ဟုတ်ပြီအခုဆိုရင်ပြန်သွားကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ logic ကအေးသွားပါပြီ close button နဲ့ပိတ်သွားတယ်အပြင်ကိုနှိပ်ရင်လည်းပိတ်သွားတာကိုတွေ့ရမှာဖြစ်ပါတယ်เนาะဒါကိုတစ်ချက်ပိတ်လိုက်မယ် refresh လုပ်ကြည့်မယ်ပြန်ကြည့်ကြည့်မယ် close button ကိုနှိပ်တယ်ပိတ်သွားတယ်အပြင်ကိုနှိပ်ရင်လည်းပိတ်သွားတယ်เนาะတော်တော်ကိုပြည့်စုံနေပါပြီနောက်ဆုံးအနေနဲ့ကျွန်တော်တို့နောက်ဆုံး feature တစ်ခုပဲကျန်တာကတော့အဲ့ဒါဘာလဲဆိုတော့ဒီ previous button နဲ့ next button ကိုအလုပ်လုပ်ဖို့ပါပဲအခုဆိုရင်ကျွန်တော်တို့ဒီဓာတ်ပုံကိုအဲ့လိုအရှိနဲ့အနောက်တွားကြည့်ခြင်းနဲ့အဲ့လိုတွားကြည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီဟာကိုပိတ်ပြီးမှအဲ့လိုမျိုးနှိပ်ကြည့်လို့ပဲရတယ်ပေါ့နော်တိတ်တော့အဆင်မပြေဘူးပေါ့နော်အဲ့လို gallery application တစ်ခုထွင်ဖို့အတွက်ဆိုရင်အဲ့လိုမျိုး next နဲ့ previous button တွေကိုအဲ့လိုရှိနေတာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အဲ့ဒါကိုပြောချင်တာအဲ့တော့ next button ကိုနှိပ်ရင်ကျွန်တော်တို့ဒီဓာတ်ပုံရဲ့ရှေ့ရ image ရှိရင်ပေါ့နော်ပြမယ်အနောက်က image အဲ့လိုသဘောပဲရှိရင်တော့ပြမယ်ဟုတ်ပြီအရင်ဦးဆုံးကျွန်တော်တို့သိရမှာကအခုလက်ရှိဓာတ်ပုံကဘာပုံလဲဆိုတာပဲသိရဖို့လိုတယ်
အခုဆိုရင်ကျွန်တော်ဒီ model image ကိုကျွန်တော် assign လုပ်တဲ့အချိန်မှာဒီ target.src နဲ့ assign လုပ်တယ်ဟုတ်တယ်ဟုတ်အဲ့ target.src ကအခု model image ကဓာတ်ပုံရဲ့လက်ရှိဓာတ်ပုံအဲ့ဒါကိုကျွန်တော်အပေါ်မှာတင်လိုက်မယ် current image ထဲမှာတင်လိုက်မယ်เนาะအဲ့ current image ထဲမှာ target နဲ့တင်လိုက်မယ်အဲ့လိုမျိုးဘာကြောင့်ကျွန်တော်တို့ဒါကိုတင်လဲဆိုတာကကျွန်တော်ကအကယ်၍ဒီဓာတ်ပုံအခုလက်ရှိဓာတ်ပုံကသူ့ရဲ့အနောက်ကပုံရှိတယ်အရှိရပုံရှိလားမရှိဘူးလားဆိုတော့ check လုပ်ချင်လို့ဖြစ်ပါတယ်เนาะအဲ့တော့ကိုကျွန်တော်တို့ဘယ်လိုလုပ်မလဲအဲ့တော့ကျွန်တော်တို့လုပ်ချင်တာကဒီ model image ရဲ့ add event listener အဲ့ဒီဟာကိုကျွန်တော်တို့ load function ကိုနားထောင်ချင်တာဖြစ်ပါတယ်ဘာကြောင့် load function ကိုနားထောင်ချင်လဲဆိုတော့ model image ကတကယ်တမ်းဆိုရင်ဓာတ်ပုံပြတဲ့နေရာဖြစ်ပါတယ်အဲ့တော့ဓာတ်ပုံက load ဖြတ်သွားတယ်เนาะ load ဖြတ်သွားတယ်ဆိုတာဒီ div ထဲကိုဝင်လာပြီဆိုရင်ဒီ event က fire ဖြတ်မှာဖြစ်ပါတယ်အဲ့တော့ကိုကျွန်တော်တက်တည်ပြခြင်းနဲ့ဆိုရင်ဒီမှာ console.log loaded image ဆိုပြီးကျွန်တော်ရေးထည့်လိုက်မယ်เนาะ model image ကိုကျွန်တော်တို့အသုံးပြုထားတာဖြစ်ပါတယ်အခု console လို့ဖွင့်မယ်ဓာတ်ပုံနှိပ်လိုက်တယ်ဆိုရင်ဓာတ်ပုံကဒီ model image ထဲမှာထည့်လိုက်ပြီဆိုတာကိုသူကပြတဲ့သဘောပါပဲပြန်ပိတ်လိုက်မယ်နောက်တစ်ပုံဖွင့်မယ်အဲ့အတိုင်းပါပဲဟုတ်ပြီအဲ့ဒီအတွက်အဲ့ဒီ function ရပြီဆိုတဲ့အတွက်ကျွန်တော်တို့အခုလုပ်ချင်တဲ့သဘောကအခုလက်ရှိဓာတ်ပုံကသူ့ရဲ့အနောက်မှာ previous เนาะ previous ဓာတ်ပုံရှိလားဒုမဟုတ် next ဓာတ်ပုံရှိလားဆိုတော့ကျွန်တော်သိချင်တာဖြစ်ပါတယ်အဲ့ဒီဟာရှိတယ်ဆိုရင်ကျွန်တော်တို့ဒီ previous button နဲ့ next button ကိုပြရမယ်အကယ်၍အနောက်ကဓာတ်ပုံမရှိဘူးဆိုရင်ဒီ previous button ကိုကျွန်တော်တို့ဖြောက်လိုက်မယ်အရှေ့ရဓာတ်ပုံမရှိတော့ဘူးဆိုရင် next button ကိုဖြောက်လိုက်မယ်အဲ့လိုလုပ်ချင်တာပေါ့เนาะအဲ့တော့ကျွန်တော်တို့လုပ်ချင်တဲ့သဘောက if အကယ်၍ current image ရဲ့ previous element sibling အဲ့ဒါက null ဆိုရင်ကျွန်တော်တို့လုပ်ချင်တဲ့အခါ previous button ကိုကျွန်တော်တို့ဖျောက်လိုက်ချင်တယ်အကယ်၍ရှိတယ်ဆိုရင်ကျွန်တော်တို့အဲ့ previous button ကိုပြချင်တယ်အဲ့ဒါက previous button previous element sibling ဘာကြောင့် previous element sibling သုံးလို့ရလဲဆိုတော့အခုနကကျွန်တော်ပြောထားတဲ့အတိုင်းပါလေเนาะဒီ gallery ထဲမှာဓာတ်ပုံတွေအကုန်လုံးကျွန်တော်တို့ထည့်ထားတာကိုတွေ့ရမှာဖြစ်ပါတယ် target ကအခုဒီ image element ပဲထားပါတော့เนาะဒီဒုတိယ element ပဲထားပါတော့သူ့ရဲ့ previous sibling ကဒါ next element sibling ကဒါအဲ့လိုသဘောပေါ့เนาะဒါ target ဆိုရင်အခုဒီဟာ target ဆိုရင်သူ့ရဲ့ကျွန်တော်နည်းနည်းလေး zoom လုပ်လိုက်မယ်เนาะမြင်အောင်လို့ဒီနေ့ကအခုဆိုရင်ဒါ target element ဆိုရင်သူ့ရဲ့ previous element sibling ကမရှိတော့ပါဘူးဒါပေမဲ့သူ့ရဲ့ next ရှိတယ်အဲ့လိုသဘောပေါ့เนาะဟုတ်ပါပြီအဲ့လိုပါပဲဒီမှာဆိုရင်သူ့ရဲ့ next ကမရှိတော့ဘူးဒီဟာ target element ကျွန်တော် highlight လုပ်ထားတာ target element ဆိုရင်ဒါပေမဲ့သူ့ရဲ့ previous ကရှိပါတယ်ဓာတ်ပုံက model image ကဒီကိုရောက်လာပြီဆိုရင်ကျွန်တော်တို့က next ကို next button ကိုမပြတော့ဘူးအဲ့ဒီအတိုင်းပါပဲဓာတ်ပုံက model image ရဲ့ src ကဒီဓာတ်ပုံဆိုရင်ကျွန်တော်တို့ previous button ကိုမပြတော့ဘူးအဲ့လိုသဘောပေါ့နော်အဲ့အတွက်ကိုလောက်နေတာပဲဖြစ်ပါတယ်အခုဆိုရင် current image ရဲ့ next element sibling ကelement sibling null ဆိုရင် next button style.display ကိုမပြပါဘူးထိုနည်းတိုင်းပဲအကယ်၍ရှိတယ်ဆိုရင် next button ကိုကျွန်တော်တို့ block အနေနဲ့အသုံးပြုပြီးပြမှာဖြစ်ပါတယ်ဟုတ်ပြီဒါမလို့တော့ဖြတ်လိုက်မယ်เนาะဒါဆိုရင် save ပြန်သွားကြည့်အောင်အခုကျွန်တော်တို့ဒီဓာတ်ပုံနှိပ်ကြည့်မယ်ဒီဓာတ်ပုံကဒီမှာအရှိရဓာတ်ပုံလေးရှိတယ်နောက်ကဓာတ်ပုံလေးရှိတယ်နှစ်ခုလုံးပြရတယ်ဒီဓာတ်ပုံဆိုရင် next ပဲတွေ့ရတယ် previous button မရှိတော့ထိုအဲ့နည်းတိုင်းပဲဒီအောက်ဆုံးကပုံဆိုရင် previous ပဲရှိမယ် next မရှိတော့အဲ့လိုသဘောပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ logic ကတော်တော်ကိုပြည့်စုံနေပါပြီကျွန်တော်တို့အခုထည့်ရမယ့် function ကတော့တစ်ခုပဲလို့တော့တယ်အဲ့ဒါဘာလဲဆိုတော့ဒီ next ကိုနှိပ်ရင် previous ကိုနှိပ်ရင်အနောက်ကဓာတ်ပုံလေးစီကိုတွားဖို့နဲ့အရှိရဓာတ်ပုံလေးစီကိုတွားဖို့ပဲလိုပါတယ်အဲ့ဒါတော့လွယ်ပါတယ်เนาะဘယ်လိုလေးလဲဆိုတော့ကျွန်တော်တို့ဒီ previous button နဲ့ next button ကို event listener ထည့်ပြီးတော့လောက်လိုက်အောင်ပါပဲအခုဆိုရင် previous button add event listener အဲ့ဒီ button ကိုနှိပ်လိုက်တဲ့အချိန်ဆိုရင်ကျွန်တော်တို့ current image ရှိတယ်เนาะအပေါ်မှာဒီ variable မှာကျွန်တော်တို့တင်ထားတယ်အဲ့လိုပဲ current image ရဲ့ current image မဟုတ်เนาะဒီ model image.src အဲ့ဒီထဲမှာ current image ရဲ့ previous element sibling เนาะ .src အဲ့ဒါပဲဘာလို့ခုနကကျွန်တော်ပြောတဲ့အတိုင်းပါပဲ current image ကဒါဆိုရင်သူ့ရဲ့ previous element ကဒါပဲဖြစ်ပါတယ်အဲ့လိုပဲ current image က
ဒါဆိုရင်သူရဲ့ next element sibling ကဒါပဲဖြစ်ပါတယ်เนาะပြီးရင်ကျွန်တော်တို့ current image ကအခုလက်ရှိဒီ previous element sibling ပဲဖြစ်ပါတယ် save လုပ်လိုက်မယ်တွားကြည့်အောင်နှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီ previous ကိုနှိပ်လိုက်ရင်အနောက်ကပုံကိုရောက်သွားပြီ next ကိုနှိပ်ကြည့်မယ်next ကကျွန်တော်တို့မလုပ်ရသေးဘူးเนาะအဲ့ဒါကို next ကိုပါထည့်အောင်မယ်ဟုတ်တယ် next button dot add event listener click ဆိုရင်ဒါကိုပဲကျွန်တော် copy လုပ်လိုက်မယ်เนาะcopy paste ဒီနေရာမှာကျွန်တော်တို့ next element sibling ပဲဖြစ်ပါတယ်အခုဆိုရင် save လုပ်လိုက်ပြီဆိုရင်ပြန်တွက်ကြည့်အောင်ကျွန်တော်ဒါကိုလည်းပိတ်လိုက်မယ်ဒီကနေစမယ်เนาะနောက်ကပုံမရှိဘူး next ကိုနှိပ်မယ်ဒီကပုံနေသွားမယ်ဟုတ်ပါပြီဒါနောက်ဆုံးပုံပါပဲနောက်ထပ်ပြထပ်သွားမယ်နောက်ကိုသွားမယ်မရှိတော့ဟုတ်ပါပြီ image gallery application တစ်ခုကိုကျွန်တော်တို့အောင်မြင်စွာအုပ်အနှဲငယ်နဲ့တီထွင်နိုင်တာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပါပြီအခုဆိုရင်ဒီ lesson ကဒီလောက်ပါပဲဒီ code ကိုလည်းကျွန်တော်တို့ GitHub မှာထုံးစံတိုင်းပဲကျွန်တော်တို့သင်ပေးမှာဖြစ်ပါတယ်အကယ်၍အဲ့ဒီကနေလည်းအဲ့ဒီ code ကို clone လုပ်ပြီးတော့ကိုလိုချင်တဲ့ application ထဲမှာလည်းထည့်အသုံးပြုဖို့ဖိတ်ခေါ်ပါတယ်ဒါမှမဟုတ်အဲ့လိုမျိုး feature တွေကိုယ့်အနေကိုထည့်ပြီးတော့လည်းအဲ့လိုမျိုး improve လုပ်ချင်တဲ့လုပ်ပေါ့နော်အဲ့လိုသဘောပေါ့ကျွန်တော်တို့ code ကအမြဲတမ်း open source ပါအဲ့ဒီအတွက်ကိုအသုံးပြုဖို့လည်းဖိတ်ခေါ်ပါတယ်ဟုတ်ပါပြီဒါဆိုရင်တော့ဒီလောက်ပါပဲကျွန်တော်တို့ရဲ့ဒီ video က informative ဖြစ်တယ်ဆိုရင် like and share လုပ်ပေးဖို့မေတ္တာရပ်ခံပါတယ်နောက် video မှာတွေ့ကြမယ်နော် bye bye